မင်္ဂလာပါဒီတစ်ခါတော့ ROS2 ရဲ့ Composable Node ပေါ့နော် Composable Node ကဘာကိုပြောရလဲဆိုတော့ single process တစ်ခုတည်းမှာ CPU ရဲ့ process တစ်ခုတည်းမှာ node တွေအများကြီး run လို့ရအောင်လုပ်တာဖြစ်ပါတယ်တနည်းအားဖြင့်ပြောမှဆို container ထဲမှာ node တွေအကုန်လုံးကို run တာပေါ့နော်အဲ single process ထဲမှာပေါ့အဲ့တော့ဒီနည်းပညာ ROS1 မှာတော့မရှိပါဘူးဒါပေမဲ့သူနဲ့အလားတူတဲ့ကောင်ရှိတယ် ROS1 မှာကျွန်တော် node တွေရေးတယ်ပြီးတော့ node တွေကိုစုပေါင်းပြီးအသုံးပြုလို့ရတယ် nodeless ဆိုတဲ့ကောင်ရှိတယ်เนาะတာမန် user တွေကတော့အဲ့ဒီအပိုင်းအထိမရောက်လိုက်ပါဘူးเนาะစိတ်ဝင်စားတဲ့ဝါသနာရှင်တွေနဲ့ technician တွေဒါလေးလေ့လာကြတာပါ ROS1 မှာ nodeless ရှိတယ်လို့ ROS2 မှာလည်းသူနဲ့ similar ဖြစ်တဲ့ component ဆိုတဲ့ကောင်ရှိပါတယ်အဲ့တော့ ROS1 nodeless တို့ဒီ component တို့ကဘာကြီးလဲဆိုတဲ့အခါကျတော့ runtime မှာ container process ကနေပြီးတော့သူ့ကိုload လို့ရပါတယ်ဆွဲတင်လို့ရပါတယ်เนาะအသုံးပြုလို့ရတယ်တနည်းအားဖြင့်ပြောရင် share library အဖြစ် combine လုပ်လိုက်တာဖြစ်ပါတယ် main function မပါတဲ့ share library ပေါ့เนาะအဲ့တော့ user ကဘာလုပ်နိုင်လဲဆိုတော့เนาะ node တွေအများကြီးကို process တွေအများကြီးနဲ့ကျွန်တော်တို့ run နေကြပုံစံတိုင်း run နိုင်တယ်သူနဲ့ run လို့ရတဲ့အကျိုးဖြစ်တွေတော့သူရမှာပေါ့เนาะအဲ့လိုပဲအခုတစ်ခါကျတော့ component ကိုသုံးရင် process တစ်ခုထဲမှာပဲ multiple node ပေါ့နော် node တွေအများကြီးကိုကျွန်တော်တို့ run လို့ရတယ်အဲ့တော့သူ့ရဲ့ကောင်းကျိုးကဘာဖြစ်လဲဆိုတော့ပို့ပြီးတော့ထိရောက်တဲ့ intercommunication ရတာပေါ့နော် container တစ်ခုထဲမှာပဲ run ပြီးတော့ဒီ node တွေကအချင်းချင်းအလုပ်လုပ်သွားကြတာဆိုတော့ပို့ပြီးတော့ compact ဖြစ်တာပေါ့နော်ဒါကြောင့် component ကို ROS2 မှာထည့်သွင်းထားတာပါဟုတ်ပြီအဲ့တော့ component ရေးတာပေါ့နော် component ရေးတဲ့အပိုင်းကတော့ခဏထားလိုက်ပြီးတော့ကျွန်တော်တို့အရင်ဆုံးစမ်းသပ်ကြည့်ကြတာပေါ့စမ်းသပ်ကြည့်မယ်ဆိုလို့ရှိရင်ဒီမှာစမ်းလို့ရပါတယ်เนาะ composing multiple node in single process ဆိုတဲ့သူ wiki ရှိတယ်ဟုတ်ပြီကျွန်တော်တို့စမ်းကြည့်အောင်အဲ့တော့ ROS2 မှာ composition package တွေလည်းတစ်ခါတည်းပါတာပြီးသားပါအဲ့ composition package တွေကိုကျွန်တော်တို့ကရှာလို့ရတယ်เนาะကျွန်တော်တို့လုပ်တဲ့ component node တွေကလည်းရှာလို့ရအောင်ဖန်တီးထားလို့ရပါတယ်အဲ့တော့ component node တွေကိုရှာချင်လို့ရှိရင် ROS2 component type လို့ပဲကြိုက်လိုက်ပါเนาะ component types ဒါဆိုရင် component type တွေကြာလာလိမ့်မယ်ဟုတ်ပြီအဲ့ထဲတချို့ကောင်တွေကျွန်တော်တို့သုံးမှာပေါ့အဲ့တော့ပထမဆုံး container တစ်ခုကို run ပြမယ်တကယ်တော့အခုကျွန်တော် CLI ရဲ့ run တလို့မျိုးမ run မနဲ့ launch file နဲ့ run လဲရပါတယ်เนาะဒါကတော့နောက်ပိုင်း note ကြီးတဲ့အချိန်ကြာမှာပဲပေါ်ပြမယ်အခုတော့သူစမ်းသပ်ရုံလေးပဲစမ်းပါဆို ROS2 run RCL CPP component ဆိုတဲ့ package ရှိပါတယ်အဲ့ package ထဲမှာ component container ပေါ့เนาะဒါကို run လိုက်လို့ရှိရင်component container run သွားပြီကျွန်တော်တို့က ROS တမဆို ROS2 node တွေပဲရိုက်ကြအောင် node list ဆိုရင်ဒါဆိုရင် node list တစ်ခုပေါ်နေပါတော့ထားလိုက်ပါတော့ ROS2 ကျွန်တော် component list ရိုက်ကြည့်မယ် component list ပေါ့နော်ဒါဆိုရင် component container run နေတယ်သူ့နာမည်က component manager ပေါ့နော်ဟုတ်ပြီအဲ့ဒီ manager တွေကိုကျွန်တော်တို့က composition node တွေကို run time မှာပဲ run ထည့်ပြီးလို့ရတယ်ဘယ်လို run လဲဆိုတော့ ROS2 component load ဆိုတဲ့ command နဲ့ run ROS2 component load ပေါ့နော်ဘယ်ထဲကို run မှာလဲဆိုတော့ container component manager ဆိုတဲ့ကောင်ထဲကို run မှာ component manager ပြီးရင် composition package ထဲမှာဘာတွေရှိလဲဆိုတော့ composition listener ဆိုတဲ့ node ရှိတယ်เนาะအဲ listener node ရှိဒီကောင်ကို run နိုင်ပြီ okay ပြီးသွားပြီပြီးရင် docker ဆိုတဲ့ node လည်းရှိတယ် run ကြည့်အောင် docker ဟုတ်ပြီ ROS2 component list ကြည့်အောင် component list ကြည့်မယ်ဆိုရင်ဒါဆိုရင် component manager ထဲမှာ listener နဲ့ docker နှစ်ခု run နေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ publisher နဲ့ subscriber တာမက service server service client စတာတွေလည်းထည့်လို့ရပါတယ်ထည့်ကြည့်အောင် ROS2 component load ဘယ်ထဲထည့်မလဲဆိုတော့ဒီ component manager လေးပဲထည့်မယ်ကျွန်တော် history ရှိပါတယ်เนาะသူထဲကို server ဆိုတဲ့ရေးပြီးသားအစင်တရေးပြီးသား composition package ထဲမှာရေးပြီးသား node ရှိ server ပြီးရင် client ROS2 node sorry เนาะ node list ချင်တော့ဒါအစင်လိုက်ပဲတွေ့မှာ ROS2 component list ကြည့်မှာရမယ် component list เนาะဒါဆိုရင်တော့ publisher subscriber service server service client စတဲ့ကောင်တွေကိုတွေ့ရပြီဖြစ်ပါတယ်ဒါကိုဘာလို့ခေါ်လဲဆိုတော့ run time မှာ composition လုပ်တာပေါ့နော် run time မှာ publisher subscriber service server service client တွေကို composition လုပ်တာ run time composition ပေါ့အဲ့လိုပဲ compile time composition လည်းလုပ်လို့ရသေးတယ်အဲ့ကောင်ကို run ချင်တယ်ဆိုရင်တော့ manual composition ကို run ပေါ့နော် ROS2 run composition တွေက composition တွေက
manual composition ပေါ့နော်ဟုတ် manual composition ကိုဘာကြောင့် run လို့ရလဲဆိုတော့ကုတ်ရေးထားလို့ပေါ့အဲ့တော့ကုတ်ပင်နောက်မှာရေးထားလဲတစ်ချက်ကြည့်အောင်ကုတ်ဒီမှာရေးထားတယ် source code နော်အဲ့ဒါ composition လုပ်ပြီး run လို့ရအောင် combine time မှာလည်းတခါလေးရေးထားတာဘာမှတော့မဟုတ် client server talker server နော် class header တွေကိုဆွဲသွင်းပြီးတော့ဒီမှာ program ရေးထားတာပါเนาะဒါကကျွန်တော်တို့ combine time မှာ run ပြီးတော့အသုံးပြုလို့ရအောင်လုပ်ထားတာဖြစ်ပါတယ်เนาะဒါဆိုလို့ရှိရင်ဒီမှာ publisher subscriber နဲ့ service server service client တွေကเนาะ message တွေကျွန်တော်တို့စီကိုဝင်နေပြီဟုတ်ပြီအဲ့ဒါဆိုဒီကောင်ကိုကြည့်အောင် ROS2 component list နဲ့ကြည့်component list နဲ့ကြည့်ရင်မပေါ် manually compose လုပ်ထားတဲ့ဒီ component တွေ combine time မှာလုပ်ထားတဲ့ component တွေက ROS2 component list မှာမပေါ်ဘူးပေါ့ no list မှာno list မှာပေါ်တယ်เนาะနှစ်ခုစီပေါ်တယ်เนาะ conflict တော့ဖြစ်နေတာပေါ့ကျွန်တော်နှစ်စုံစီ run ထားတယ်လို့ဖြစ်သွားတာပေါ့เนาะ okay ဒါ composition လုပ်တာ run time ရယ် combine time ရယ်မှာ composition လုပ်တာ okay နောက်တော့ DL open နဲ့ generate container process တခုကို run ပြီးတော့ကျွန်တော်တို့ရဲ့ listener publisher စတဲ့ note တွေကို run ပေးလို့ရတယ်ဒါပေမဲ့ဒီဘိုင်းတော့ကျွန်တော်မထည့်တော့ဘူးเนาะမထည့်တော့ဆိုတော့ဘာလို့လဲဆိုတော့ကျွန်တော်သုံးမှလည်းမဟုတ်ဘူးအခုကကျွန်တော်သုံးမဲ့ဟာတွေပဲကျွန်တော်ထည့်သွားတာကျွန်တော် robot စောက်တဲ့ချိန်မှာသုံးချင်တယ်ဒီ part တွေကိုအဲ့တော့သုံးမဲ့ part ပဲထည့်မှာအကုန်လုံးတော့မထည့်เนาะအဲ့တော့တခုနီးလန်းတစ်ခုနဲ့သုံးလို့ရပြီဆိုတော့နောက်နီးလန်းတစ်ခုကမလိုတော့ဘူးလीအားသာချက်ရှိတော့သုံးတာပေါ့အဲ launch file နဲ့သုံးတဲ့နီးROS2 launch composition demo launch.python okay ဒီနီးရတော့မဆိုဒီ launch file မှာကျွန်တော်တို့က container ကိုလည်း run မယ် container ထဲမှာထည့် run ဖို့ composable node တွေကိုလည်း run မယ်เนาะဒါကမဆိုဒီနီးလန်းဒီကောင်းတယ် okay အဲ့တော့ကျွန်တော်တို့ကုတ်မရေးခင်နောက်ဆုံးစမ်းဖို့ကြံတာလေးစမ်းကြည့်အောင် load ပြီးတဲ့ခါကျတော့ unload ပေါ့เนาะအဲ့တော့ unload ကဘယ်လိုလုပ်မလဲ unload က ROS2 component list ချက်ကြည့်မယ်ဒါဆိုရင် component list မှာ component manager ပါ ROS2 component unload ဖြစ်မှာပေါ့နော် unload ဘယ်ထည့်ရလဲဆို component manager တွေက slash component manager တွေဘယ်ကောင်တွေလုပ်မှာလဲ1နဲ့4နဲ့ဖြုတ်ကြည့်အောင်1ရယ်4ရယ် okay ROS2 component list ကိုထည့်ရှာမယ် okay ဖြုတ်သွားပြီဒီဒါဆို2နဲ့3ကိုဖြုတ်မှာဗျာ2နဲ့3နဲ့ဖြုတ်เนาะအဲ့တော့ ROS2 component list ကိုကြည့်မယ်ဆိုရင်အခုကျွန်တော်တို့ run time မှာ run ရတဲ့ကောင်မရှိတော့ဘူးပေါ့เนาะဟုတ်ပြီဒါဆိုရင်ဒါ combine time မှာကျွန်တော်တို့ run ထားတဲ့ program ကို run ရတာဖြစ်ပါတယ်အဲ့တော့ဒီကောင်ကိုရလိုက်တော့ okay ရပြီ cloud ဆိုရင် composable node ဆိုတာ run time မှာဘယ်လို run လဲ container ထဲမှာ run တာပေါ့ဗျာအဓိကတော့ scope ကျင်းသွားတာပေါ့ intercommunication ဆိုတော့ performance ပိုကောင်းသွားမယ်ထင်တယ်စမ်းကြည့်ရမှာပဲเนาะအဲ့တော့ node တွေအများကြီးရှုပ်ရှက်ခတ်မနေတော့ဘဲနဲ့သူ container တစ်လုံးထဲမှာသူပြီးသွားတာပေါ့အဲ့တော့ name တွေပါလေ remap လုပ်လို့ရသေးတယ်remap လုပ်လို့ရသေးတယ်ဆိုတော့နာမည်ပြောင်းတာပေါ့ ROS2 run RCL CVP component container ကို run မယ်ပြီးလို့ရှိရင် alter 2နဲ့တွားပြီးတော့ ROS2 component list ကိုကြည့်မယ် component manager ရှိတယ် ROS2 component load လုပ်မယ်ဘယ်ထဲကိုလုပ်မလဲဆိုတော့ component manager ထဲကို load လုပ်မယ်composition တွေက composition talker ဆိုတဲ့ class ပါ talker ပြီးလို့ရှိရင် node name ကိုဒီမှာပြင်မယ် node name ဒီ talker 2ပေါ့နော် ROS2 component list okay เนาะဒါပါပဲအဲ့တော့ component တွေကအဲ့လို composable node ဘယ်လိုရေးရမလဲဆိုတာတစ်ချက်ကျွန်တော်တို့လေ့လာဖို့ရှိတယ်အဲ့လိုပဲအခုဒါ node ကို composable node ကိုနာမည်ပြောင်းလို့ရတယ်လို့ပဲเนาะဒီ container တွေ running node တွေကိုလည်းနာမည်ပြောင်းလို့ရတယ်ဒါပေမဲ့ဒါကလူတိုင်း wiki မှာကြည့်ရတာမဟုတ်လို့ကျွန်တော်ထည့်ပြီးတော့မပြောတော့ဘူးအဓိကဒီ composable node ဖြစ်အောင်ဘယ်လိုရေးရမလဲဆိုတာနောက်သင်ခန်းစာတွေကိုဆက်ရအောင်